ဒီ balance မှာ gym အတွက်ပဲဆော်သွားဒါပေမဲ့အဲနောက်ကျတော့ဟို train ကြည့်ခြင်းနဲ့သူများရဲ့လေလေနိုင်ငံညောင်းမှာလည်း celebrity လောက်ကြတယ်ဒီမှာလည်းသူများရဲ့လောက်တာအားကြဘလို့နေလဲပေါ့နော်စမ်းကြည့်ခြင်းတော့အစပြီးတော့ဆော်ကြည့်တာအစဆော်နေနေမှာဒီအဲဇန်ညောအတွက်ပေါ့နော် boxing နဲ့ပတ်သက်တဲ့ဇာတ်လမ်းလေးတစ်ခုရေးဖို့ပေါ်လာတယ်အဲ့ဒါနဲ့ဆက်ပြီးတော့ဆော်ဖြစ်သွားတာပါအဲ gym မှာကျတော့အသားတက်အောင်ပေါ့နော် muscle တက်အောင်ဆော်ရဲဒီပေါ်ကျတော့ပြန်ပြန်ကျသွားတာဆိုတော့နှစ်ခုတော့မနေထိမ့်ပြီးတော့ဆော်နေအဲ့ဆိုအစကတည်းကပိန်လို့အသားတက်ချင်လို့ဆော်ပြီးမယ်ဒါကျတော့လေဆော်ရင်းနဲ့ဟိုဆော်တာအရသာရှိပြီးတော့လေမရက်ချင်ဘူးဆက်ဆော်ချင်တယ်ပေါ့နော်ဒါပေမဲ့တရားကျတော့အသားပိုကျစ်တယ်အသားကျစ်တဲ့အဲပြီးရင်ဟိုဂျင်းလိုမျိုးအရင်မနာဘူးပေါ့နော်ကို့အနေနဲ့ဆိုရင်တော့အဲ့လိုမျိုးခက်စားရခြင်းမှာကျတော့တပတ်လောက်ပြက်ပြီးသွားဆော်လိုက်တာနဲ့အသေးနာတယ်ပေါ့နော်နှစ်ခုလုံးကိုကြိုက်တယ်ဒါပေမဲ့ boxing ကိုတော့အခုလောလောဆယ်ပို့ကြိုက်နေတယ်ပေါ့အမှန်တိုင်းပြောရင်ဂျင်းသွားမယ်ဆိုရင်နည်းနည်းပြင်းနေရပါဆိုတော့ဒါပြင်းနာနာရပေါ့နော်သူများရဲ့လေ့ကျင့်ခန်းလုပ်ပြီးပော့ပါသွားတယ်ခုတော့ကြာဂျင်ဆော့ပြီးနာရ boxing ကျတော့မနာဘူးပေါ့နော်ပို့ပြီးတော့ပော့ပါတယ်လို့ခံစားရတယ်ဟုတ်ကျမဟေးအရာပေါ့နော် fitness လိုမျိုးခပ်ပော့ပော့ပါပါလေးပဲဆိုရင်တော့ဟိုပော့ပော့ပါပါ train ပေးတဲ့ဆရာကို train ခိုင်းလို့ရတယ်ဒါပေမဲ့ညီမကျတော့ဒီဇက်ညိုးရရတယ်လေဟိုလေးလာခြင်းနဲ့ boxing ကိုဘယ်လိုမျိုးကစားကြဆိုတော့အနည်းနဲ့အကြံပတ်တန်းနေတော့လေးလာပေါ့နော်အဓိကတော့ကိုသွားခြင်းနဲ့ကိုဘယ်တိုင်းတာအထိကျမရဲ့အတွက်တော့လှုပ်ခြင်းလဲဆိုတော့ပုံတည်ပြီးတော့ trainer ဆရာတွေကိုပြောလို့ရရပေါ့နော်အဲ့ဒါကြောင့်မို့ဟိုကိုယ့်ရဲ့ခန္ဓာရဲ့အားပေါ်မူတည်ပြီးတော့ဘယ်လောက်အတိုင်းတာအထိသွားမယ်ဆိုတော့ချိန်ညှိလို့ရပါရဲ့ဟုတ်ဘာပဲဖြစ်လှုပ်တင်တာဆိုတော့လေတခြားဟာမလို့ရင်တော့မို့ဆက်ပေါ်မှာလမ်းလျှောက်နေတာပဲ15မိနစ်လောက်လျှောက်တာပဲဘာဖြစ်လှုပ်ဖြစ်တယ်ပေါ့နော်အပြင်မှာလည်းလျှောက်လို့ရပြီမဲ့အဓိကဂျင်လာရဲဆိုတာဂျင်ကလေ့ကျင့်ခန်းလုပ်တဲ့နေရာဆိုပြီးလာတယ်ပြီးရင်အဲ့ဒါမှပို့ပြီးတော့အလျှောက်ဖြစ်သွားရှိရပါတော့ဟိုတခြားမလို့တော့လမ်းလျှောက်တာရဲစပိန်စီလာရဲလောက်တော့လှုပ်စေချင်တယ်ပေါ့နော်အဲဂျင်မရဲမဟုတ်ဘူးဘယ်နေရာမှာပဲလှုပ်လို့ရတဲ့ဟာလေဟိုတခြား body beauty အတွက်ကြတော့ကိုယ်ခန္ဓာနာတာရှိရနာတာမခံနိုင်လို့ထွက်သွားရရှိရတချို့ဆိုလှုပ်ချင်နေပြီမဲ့စမလှုပ်တော့ဘူးနာလို့လေကိုကိုကိုညာပြီးမလုတော့တာရှိပေါ့နော်အဲ့လိုမျိုးဆိုရင်တခြားဟာမလုရင်တောင်မှဒီလမ်းလျှောက်တာလေးရဲ့အာစပိန်စီးတာလေးရဲ့လောက်တော့လုစေချင်တယ်ပေါ့နော်ချင်းမှာကြတော့ဒီဟို muscle တက်အောင်ဆိုတော့ဆရာစာခိုင်းတဲ့အာလူပြုတ်ကြက်သားပြုတ်ကစုံပြုတ်ကြက်ဥပြုတ်ပေါ့နော်အဲ့လိုမျိုးအမြဲတော့လည်းမစားနိုင်ဘူးဆိုတော့ကိုကမြန်မာပါးစပ်ဆိုချင်ကန်းစက်တွေစားချင်တယ်အဲ့လိုမျိုးဟုတ်ပြီးတော့ဟုတ်ကန်တစ်ခုကောင်းတာဘလောက်စားစားမတက်တာပေါ့နော်ဒါပေမဲ့မတက်ပေမဲ့လည်းလိုတဲ့နေရာကိုဖြည့်စီမှုမရှိဘူးပေါ့နော်သူစားစီစားခိုင်းတဲ့ဟာကိုမစားတဲ့အခါမှာအဲ့လိုတောင်းလျှောက်ဆော့နေတဲ့အချိန်ကျရင်မစားလို့တော့မရအောင်မစားရင်ဘလို့မှကိုမဆော့နိုင်ဘူးเนาะ။ဒါဆိုအခု boxing နဲ့လဲတွဲဆော့ရဲဆိုတော့ခွန် energy သုံးတာကနှစ်ခုဖြစ်သွားရဲဆိုတော့စားကိုစားရရပေါ့เนาะ။အဲစားတာအပြင်မှာမှညီမကဒီအစီပိုင်းမစားဖြစ်ဘူး။အဲ့ဒါမကြိုက်တာပေါ့เนาะ။မကြိုက်တော့အဲ့ဒါကိုအတွက်ကန်ကောင်းသွားတယ်လို့ပြောမယ်။ကြံတဲ့တက်စားရေးထက်ဆိုင်ကြိုက်တာချင်းငန်ဆက်တို့ပါလို့ဆိုတော့တိတ်မတက်ဘူးဆိုတော့အစီမစားဖြစ်တာအနေကိုအစားတောက်နဲ့ပတ်သက်ပြီးတော့တိတ်ပြီးတော့ထိန်းစရာမလိုဘူးပေါ့เนาะ။